မင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော်တော်ထွက်ဝေလွင်ပါကျွန်တော်အခုဒီဇာလာဒလီဗာရီဆာဗစ်မှာမားကတ်တင်းနဲ့အော်ပရေရှင်းမန်နေဂျာရာလို့ယူပြီးတာဝန်ထမ်းဆောင်နေပါတယ်ဇာလာဒလီဗာရီဆာဗစ်ဆိုတာအမြန်ချုပ်ဖို့လုပ်ငန်းတစ်ခုဖြစ်ပါတယ်ကျွန်တော်တို့ကလာရောက်ကောက်ယူပြီးတော့ပို့ဆောင်လို့ရမြို့နယ်လိုက်တတ်မှတ်ရတဲ့အတွင်းမှာပို့ဆောင်ပေးနေရအမြန်ချုပ်ဖို့လုပ်ငန်းတစ်
customer to one of you to post on beer, the C2C Sure, when some will let you know, bless you, my penny by a camera. Okay, General Zarla Delivery Service Go, not on such a cool net here, Navy, register service provider at a cool net, dear way, my bonnie, you be your longest sighting sawyer cabaret. တူဦးကနေတူဦးပို့ဆောင်ခြင်းနဲ့ကတ်စတမာတူကတ်စတမာပါဆယ်များရောဒီနိုဝင်ဘာလကောင်းနေစပြီးတော့ဝန်ဆောင်မှုစတင်ပေးနေပါပြီကတ်စတမာတူကတ်စတမာပါဆယ်များကိုပို့ဆောင်လိုပါကကျွန်တော်တို့ရဲ့ဇာလာဒယ်လီဗရီဆာဗစ်ရဲ့အပလီကေးရှင်းအနေပြီးတော့တစ်ဆင့်ဝန်ဆောင်မှုကိုရယူနိုင်ပါတယ်ပို့ဆောင်လိုတဲ့သူကကျွန်တော်တို့ဇက်တီရဲ့အပလီကေးရှင်းကိုဒီ Play Store App Store မှာ download လို့ပြီးတုံးလို့ရတယ်လွယ်ပါတယ်ကောက်ယူရမယ့်လိပ်စာနဲ့ပို့ဆောင်မယ့်လိပ်စာတွေကိုထည့်သွင်းပြီးတော့ဘွတ်ကင်ပြုလုပ်လို့ရပါတယ်တက်မရဲ့အချိန်အတွင်းမှာကျွန်တော်တို့ဒီဘွတ်ကင်တင်ထားတဲ့အော်ဒါများကိုကျွန်တော်နေချင်းလာရောက်ကောက်ယူပေးမှာဖြစ်ပြီးတော့ကောက်ယူတဲ့အချိန်မှာလူချင်းမင်းတို့ရဲ့လုံခြုံရေးကိုအထူးကိစ္စတဲ့အနေနဲ့ကျွန်တော်တို့ဇာလာဒယ်လီဗရီဆာဗစ်ရဲ့ဝန်ထမ်းရ
ပစ္စည်းလက်ခံတဲ့သူရဲ့ Zarla delivery service application ကနေပြီးတော့ကြိုတင်သိရှိနိုင်မှာဖြစ်ပါတယ်အဲ့တော့ကြောင့်မို့လို့ပို့ပြီးတော့လဲစိတ်ချယုံကြည်လို့ရပါတယ်အမေရဲ့ဖုန်းနံပါတ်ကိုရိုက်ထည့် OTP ကြလာရင် register လုပ်ပို့မဲ့သူရဲ့လိပ်စာကိုရိုက်ထည့် လက်ခံမဲ့သူရဲ့လိပ်စာထည့်ပြီးပြီဟုတ်လားဒါလောက်ပြသွားတော့လေလွယ်လွယ်လေးပဲအမေအော်ဒါတင်ပြီးတာနဲ့ပစ္စည်းလာယူမဲ့သူရဲ့ဓာတ်ပုံနဲ့ကိုယ်ရေးချက်လက်တွေက Zarla delivery service application မှာပေါ်လာလိမ့်မယ်တမီးရေ အမေတမီးမှလိုက်တဲ့ပစ္စည်းလေးဒရီဗာရီနဲ့ပို့လိုက်ပြီနော်အမေကလည်းလာပို့ရင်သူကစိတ်ချရပါမလားစိတ်ချရပါတယ်တမီးရဲ့တမီးစီကိုလာပို့မဲ့သူရဲ့ဓာတ်ပုံရဲ့ကိုယ်ရေးအချက်လက်ကဇက်ဖီအက်အက်ပလီကေးရှင်းမှာကြိုပြီးတော့ပြထားတာမို့လို့စိတ်မူစရာမလိုတော့ဘူးအော်အဲ့ဒါကြောင့်အခုနဇက်ဒီအက်ကအက်ဆမ်အက်စ်တမီးဖုန်းတွေဝင်နေတာ哦ဟုတ်ဟုတ်အမေတမီးအခုပဲဖွင့်စီလိုက်မယ်နော် အဓိကတော့ကျွန်တော်တို့ Zarla delivery service ရဲ့စံပေါ်လေးအတိုင်းပါပဲ trusted convenience ဆိုတဲ့အတိုင်းပါပဲယုံကြည်စိတ်ချရပြီးအသုံးပြုရလွယ်ကူတဲ့ကျွန်တော်တို့ Zarla delivery service application လေးကိုပစ္စည်းပို့ခြင်းတဲ့သူတွေကိုတုံးဆွဲစေခြင်းနဲ့ရွေချယ်လေးပါပဲခင်ဗျ Zarla delivery service application ကိုကျွန်တော်တို့စတင်မိတ်ဆက်တဲ့အနေနဲ့ 2022 ဒီဇင်ဘာ31ရက်နေ့အထိရန်ကုန်မြို့တွင်32မြို့နယ်အတွင်းမှာပေါ့နော်ဘယ်ပဲပို့ဖို့တော့ပါစယ်တစ်ထုပ်လေးရင်900ကျပ်တင်မှာဖြစ်ပါတယ် promotion color တွင်မှာဆိုလို့ရှိရင် account တစ်ခုလို့ဆိုလို့ရှိရင်အများဆုံး 10 ထုပ်ထိကျွန်တော်တို့ပို့ဆောင်လို့ရပါတယ်။ 10 ထုပ်ကျော်လို့ရှိရင်တော့ကျွန်တော်တို့ကပုံမှန်အတိုင်းပဲကောက်ခံသွားမှာဖြစ်ပါတယ်။ရန်ကုန် 32မြို့နယ်ရဲ့ပြင်ပနော်အခြားမြို့တွေကိုဝန်ဆောင်မှုရယူမယ်ဆိုလို့ရှိရင်တော့ပုံမှန်ဈေးနှုန်းတိုင်းပဲကျွန်တော်တို့ကောက်ခံသွားမှာဖြစ်ပါတယ်။ Zarla application ကိုတုံးပြီးတော့မြေလေးမြို့နယ်များမှာစတင်ပို့လို့ရပြီလေရှင်။ဟုတ်ယခုလက်ရှိအနေနဲ့တော့ရန်ကုန်မြို့ကနေပြီးပစ္စည်းကောက်ယူပြီးတော့မြို့ပေါင်း 100 ကျော်ကိုကျွန်တော်တို့ဇက်ဒီအက်စ်ကဝန်ဆောင်မှုပေးနေပါတယ်။အကြာမီအခြားမြို့နယ်များမှာတစ်ဆင့်ပစ္စည်းကောက်ယူပို့ဆောင်နိုင်ရန်အတွက်ကျွန်တော်တို့စီစဉ်ဆောင်ရွက်လျက်ရှိပါတယ်ခင်ဗျာ။ ကျွန်တော်ဒီလာမယ့်2020ဒီဇင်ဘာ9-10စက်တင်ဘာပေါ့နော်ကျွန်တော်ဒီတိုင်းစီရီရဲ့ပရိုမိုးရှင်းအဲရီယာမှာကျွန်တော်ဇာလာဒလီဗာရီဆာဗေးရဲ့အပလီကေးရှင်းလေးကိုကျွန်တော်မိတ်ဆက်သွားမှာပါအဲ့ဒီကြောင့်လို့ရှိရင်ကျွန်တော်တို့ဒီဖြော်ပြပွဲကြီးလက်ဆောင်တွေပေးပြီးတော့ကျွန်တော်ပြောပြောရှင်းရှင်းနဲ့ကျွန်တော်တို့ရဲ့အပလီကေးရှင်းလေးကိုမိတ်ဆက်ပေးမှာပါလာရောက်ပြီးတော့လေ့လာဖို့လည်းကျွန
ni pihak apa ni? Jenaruh le wibang jambi lu ya apa ni? Lewat dalih le jenaruh ni biar di tepu biar kau, biar cuci api bahme. Okay, bahamnya. Alam, jadi demarai.